ုံလုံးကြိုက်တုံးလေးရိုက်ပြမယ်ဗျာအဲ့ဒီကောင်ကအဲ့ဒီကောင်ကမြင်ရခဲ့တယ်ဆိုဒီကောင်ကတင်းမောဘောကိုတင်းမောတင်နေတာအာနေရထိုးတာတင်းမောတင်နေတယ် floating platform ဒီမှာအဲဒီတိုင်းကြီးလိုက်ရင်တရားဒီရှေ့ကတင်မောကောင်းဟာတသက်ဒီနောက်ကတင်မောဖင်ရတသက်ဆိုပြီးတော့အဲ့လိုမျိုးမြင်နေရဟိုတင်မောကောင်းနဲ့တင်မောဖင်ကြားထဲမှာလွတ်နေအောင်ဗျအဲ့လွတ်တဲ့ကြားထဲမှာဒီမှာတခြားတင်မောတွေကအဲ့မှာဝင်သွားပြီတခြားတင်မောတွေကအဲ့မှာဝင်တက်ပုတ်နဲ့ဆိုတာတင်မောကိုတင်ထားတာအလဲကအဲ့တင်မောကြီးရှေ့နောက်ဦးကောင်းနဲ့နောက်အကူမိုးရှင်ကြားထဲမှာရေဖြစ်နေရသူတို့ကဘွာဖြစ်လိုက်တာမြုပ်လိုက်တာကွာတိတာရေဖြစ်အောင်မြုပ်လိုက်တာရေဖြစ်တော့မှသူကတင်မောလှမ်းတင်လို့ရမှာဟုတ်ပြီးရင်သူတို့ရေပြန်ထုတ်လိုက်ရခါကျရင်ဒီအလေကတင်မောကဘွာဖြစ်သွားပြီအဲ့တင်မောကြီး main တင်မောကြီးပေါ်ကိုရောက်သွားပြီအော်ကျွန်မနေတော့လှမ်းကြည့်တော့ဒီကောင်ကုန်းဘက်ပေါ်နေသေးတယ်အော်ကုန်းဘက်ပေါ်နေသေးတယ်အခုမပေါ်တော့ဘူးအခုကရေဖြစ်သွားပြီရေဖြစ်ပြီးတော့တခြားတင်မောထည့်နေမှာဗနစီအောင်ထည့်နေမှာဒါတည်းကျွန်တော်ပထမဆုံးမြင်မှုတာဒီကောင်လေအဲသူတို့ operation လုပ်တာဘူးနော်နဲဝေးနေကင်မရာသိမ်းပေါ့အဲမှာတက်ပုတ်တွေနဲ့တွဲပြီးတင်တယ်ဒါလေကတင်မောကအတင်ခံရတယ်ကွာကြီးရှင်းတော့ပြက်နေတဲ့ကော main တင်မောအဲ့ဒီ main တင်မောဘောကိုတင်မောတွေတင်နေကြဘယ်နှစီးတော်လဲဒီနောင်နားလေးမှာတစီဒီနောင်နားလေးမှာတစီအလဲမှာတစီဟိုရှိရတက်ပုတ်တစီတက်ပုတ်တစီဒီကောင်ကဘာနဲ့တူလဲဆိုတော့โอ้ကျွန်တော်တို့ floating platform နဲ့တူโอ้ကျွန်တော်တို့ดอก sorry floating dock နဲ့တူကျွန်တော်ดอกတင်းဝင်လဲအဲ့တိုင်းပဲတင်းမောဝင်ခံနေကြရင်အဲ့ floating dock ကြီးကိုရေဖြည့်လိုက်တယ်ဘေးနားရေဖြည့်လိုက်တော့ floating dock ရဲ့ရေမြုပ်သွားရေမြုပ်ပြီးတော့အဲ့ထဲကိုတင်းမောထည့်တယ်ဒီမှာတော့ဒီဘက်ချမ်းတော့ရန်စီတဲကစီတန်းလဲ့လဲ့နေတော့တင်းမောများပေါ့ဆိုတော့ကျွန်တော်တို့ဒေါက်တင်တော့ကလည်းအဲ့တိုင်းပဲဆိုတော့အဲ့ခုနလို့ဘေးနှစ်ဖက်နေရာရှိတယ်အောက်ကကျန်းငင်းရှိတယ်အဲ့ကျန်းငင်းမြို့အောင်ဘေးနှစ်ဖက်တွေဟိုသူကရေထည့်လိုက်တယ်ဘာလက်စ်ဝါတာထည့်လိုက်တယ်ဗောနော်ရေထည့်လိုက်တဲ့ခါကျတော့ဒီကောအဲစိုက်ပြီးဆင်းသွားတာဗောနော်စိုက်ပြီးတော့အဲ့တွေကိုရေတွေဝင်လာအဲ့ရေတွေဝင်လာချိန်မှာကျွန်တော်တင်မောကိုအဲ့တွေမောင်းသွင်းလိုက်တယ်မောင်းသွင်းပြီးတော့တင်မောကျိုးတွေနဲ့ဆိုင်းလိုက်တယ်ဆိုင်းပြီးတဲ့အခါမှာအောက်ကသူတို့တုံးနေတဲ့ကြားရင်ကုန်သွားနေတဲ့ကြားခုထားလိုက်တယ်နော်ခုထားပြီးတော့မှအဲ့ဒီ floating platform ကြီးကိုထည့်ထားရေကိုပြန်ထုတ်တဲ့အခါမှာအဲ့ဒီ floating platform ကြီးကပေါ်လာပြီးတော့တင်မောကိုထန်းတင်ထားလိုက်တယ်ဗျာတင်မောထန်းတင်ထားလိုက်တယ်ဟောပထမရေဖြည့်ပြီးတင်မောမောင်းသွင်းတယ်တင်မောရောက်သွားပြီလိုချင်တဲ့နေရာရောက်သွားပြီဆိုရင်မောင်းပြန်ပင့်လိုက်တော့နော်သူလည်းအခုအဲ့ဒီပုံစံနဲ့ပဲချင်းရေထုတ်မလဲတော့မသိတင်းမောကတော့မအလဲအထဲရောက်သွားဟောရှေ့ကဖုတ်လေးတစ်စီးတင်တယ်နောက်ကဘုံကြီးတစ်စီးတင်တယ်လေမားနှစ်စီးကိုပဲလဲတင်ထားတယ်ဟမ်ဒီစီးတင်တာတော့ပျောက်လို့မရဒါတော့ကြာဘယ်ကောင်တင်ထားတဲ့တင်းမောတွေမနေဘူးရှေ့မှာပတ်ပြေးတစ်စီးနောက်မှာနောက်မှာဘုတ်သေးသေးဟိုဘေးမှာဘာရှိအောင်လဲမကန်နိုင်တင်မို့ကန်နိုင်တင်မို့ ikan နိုင်တင်နေပါပြီခင်ဗျာတင်မို့တင်ထားတယ်တင်မို့ကြီးပါခင်ဗျာ Okay တော့ provision operation လောက်တာလေးမကြုံဘူးလို့လမ်းရိုက်ပြတာပါကျေးဇူးတင်ပါတယ်